ခုနေ့ကကျွန်တော်ချက်ပေါက်မှာ Movsa Evlief အကြောင်းသိချင်တယ်ဆိုပြီး video ကလာပြောတာပါသူ့ကိုလည်း तू က ranking 4လောက်ရှိပေမဲ့သူ့ကိုလူတိတ်မသိတာတယ်သူ့ကို shout out မလုပ်ထားတာတွေ့ရပါတယ် तू က YouTube မှာလည်းတိတ်ပြီးသူ့ video တွေပါတယ်တိတ်မရှိပါဘူးဒါပေမဲ့သူတို့ fighter အချင်းချင်းမှာတော့ तू ကနာမည်ကြီးတယ်ပါပါတယ် Movsa Evlief က1994ရုရှားဆွန်ဇာဆိုတဲ့ပြည်နယ်မှာမွေးဖွားခဲ့ပါတယ် तू ကကျောင်းသားတစ်ယောက်ဖြစ်ပြီးတော့ तू က computer programming နဲ့လောမှာဘွဲရထားတဲ့သူကြောက်ပါသူက2014မှာ MMA လောကတွေကိုစဝင်ထားပြီးတော့ M1 Global ဆိုတဲ့ Championship မှာသူ Bantamweight Champion တယောက်လည်းဖြစ်လာခဲ့ပါတယ်သူကစထိုးတဲ့ Bantamweight နဲ့စထိုးတာပါဒါအပြင်သူကတီးတဲ့အတိုင်းပဲရုရှားဆိုပြီးပြောလိုက်တာနဲ့ Wrestling နဲ့လွတ်တဲ့လူတကောင်းမှမရှိပါဘူး Wrestling မှာဆရာ take down မှာလည်းဆရာဖြစ်ပါတယ်သူ take down defense မှာလည်းတော်တော်ကောင်းပါတယ် Diego Lopez နဲ့ထိုးရတဲ့ပွဲမှာဆိုရင် Amber တွေ leg lock တွေ Amber ဆိုတာလက်ချောင်းလုံးကိုယူပြီးတော့ကျွန်တော်တို့ submission ဖြစ်အောင်လုပ်တဲ့ဟာပါ leg lock ကတော့ခြေထောက်ကိုချုပ်ထားတာပါအဲ့ဟာတွေကိုပါ Diego Lopez ကြီးကချုပ်ထားတာကိုလွတ်နိုင်အောင်အချိန်ချင်းလှုပ်သွားပြီးတော့အမှတ်နဲ့နိုင်သွားခဲ့ပါတယ်ပြီးတော့သူ့မိသားစုကပါ wrestling မှာ background ကောင်းတဲ့တွေကပါပါတယ်သူတဝန်းငန်းညီကိုတယောက်ဆိုရင် Olympic မှာရွှေတံဆိပ်ဆုရထားတဲ့လူတယောက်ပါသူ့နာမည်ကတော့မူဆာလို့ခေါ်ပါတယ်သူက amateur record က19ပွဲနိုင်ရှုံးပွဲမရှိတည်ရင်မရှိပါဒါပေမဲ့ UFC မှာတော့9ပွဲပဲထိုးထားတာပါအဲ့9ပွဲလည်းဇက်တိုက်နိုင်ထားပါတယ် Diego Lopez ဆိုတော့နိုင်ထားတဲ့ player တယောက်ပါသူ့ကြောင့်ပြောရင် trade rule ပြောစရာမရှိဘဲနဲ့ကျွန်တော်ခုနပြောလို့ wrestling မှာကောင်းတယ် take down defense တွေကောင်းတယ်ဒါအပြင် striking မှာပါ weak ဖြစ်တဲ့သူတယောက်မဟုတ်ပါဘူးသူDiego Lopez ကိုတော့ champion ထိလဲဝအောင်ထိထိုးနိုင်တဲ့ fighter တယောက်ပါသူ့ကိုဒီ Volkanovski featherweight champion ဖြစ်ပြီးနောက်ပိုင်းမှာသွားပြီး interview ထားရရှိပါသေးတယ်သူကလည်းပြောပါတယ်သူ title shot လိုချင်တယ်သူကြိုက်တဲ့လူနဲ့သူ့ကိုပြီးတွေ့ပါသူပွဲပဲစီစဉ်ပေးပါသူထိုးပါမယ်လို့ပြောထားပါတယ်တကယ်လဲကျွန်တော်ထင်တော့ title shot ပေးတင်တယ်လို့ထင်ပါတယ်တခြားထိုးပြီးသားလူတွေပေးမယ်စားအခုလို undefeated record လည်းရထားတယ်19ပွဲလည်းနိုင်ထားရင်ရှုံးပွဲဖြစ်တည်ရင်မရှိဆိုတဲ့ဟာကိုပေးတင်တယ်လို့ထင်ပါတယ် Diego Lopez နဲ့ပွဲမှာဆိုသူတော်တော်ကောင်းတာတွေ့ရပါတယ် Diego Lopez က Brazilian Jiu-Jitsu သမားပါ Jiu-Jitsu နဲ့ချုပ်ကွက်တွေနဲ့ချုပ်တာတော့သူရအောင် take down defense လုပ်ပြီးတော့ရအောင်ရုပ်ထွက်နိုင်သွားခဲ့ပါတယ်ပြီးတော့လည်းအမှတ်နဲ့နိုင်သွားခဲ့ပါတယ်ဒီလောက်ပါပဲဒီနေ့ကတော့ကျေးဇူးတင်ပါတယ်